အမြင့်မှုကြီးမားသလောက်မုန်းခန့်ခဲ့ရတဲ့အက်စပါဖွဲ့ရဲ့ပွဲဥထွက်ကာလမြောက်တန်ကိုရီးယားရဲ့နှုတ်ပြညာလောကဟာရောစားကြီးလွန်တဲ့နေရာဖြစ်လူတွေအတိမတ်ပြုတ်ထားကြတဲ့နေရာဖြစ်ပါတယ်အမြင့်မှုရဖို့ခက်ခဲလွန်သလိုအမြင့်ပြီးရင်တောင်အခြေခံရပြီးတော့ပြည်သက်တဲ့အများကြီးပိုင်ဆိုင်နိုင်မှုဆိုတာအိမ်မက်မက်ရသလိုပဲဖြစ်နိုင်တဲ့နယ်လွန်နာဖြစ်ပါတယ်အရေးချင်းပြေဝပြီးတော့ရုပ
ပြီးတော့ဗမာမဟုတ်တဲ့အကြောင်းအရာတွေနဲ့တောင်မှပြင်းပြထန်တဲ့ဝေဖန်ခံရလိမ့်ရှိပါတယ်အထူးသဖြင့်ပွဲဥထွက်ကာလအစောပိုင်းကလေးကနေပြင်းထန်တဲ့ဝေဖန်မှုတွေစက်တိုက်ကြောင့်ခဲ့ရပြီးတော့အမုံတွေများစေရခဲ့တဲ့မိန်ကလေးအိုက်တော့ဖွဲ့ကတော့အဆန်ကနေမွေးထုတ်လိုက်တဲ့အက်စပါပွဲဖြစ်ပါတယ် နေနေခရီနာကျဆဲဝင်သားဆိုပြီးတော့နဗျာမလီတွေလိုလာတဲ့အသွင်ပြင်းရှိတဲ့မိန်ကလေးလေးယောက်ပါဝင်တဲ့အဖွဲ့ဟာငကုတ်ကလေးကအများကြီးလူမုန်းခံခဲ့ရတဲ့အဖွဲ့ဖြစ်ပါတယ်ဒီအဖွဲ့ဟာဘဲကေပေါ်အဖွဲ့မှမလွတ်ရသေးတဲ့ AI ကိုမကောင်းပြောတယ်ဆိုပြီးတော့သတင်းတွေထွက်လာခဲ့ပါတယ်။ကရီနာဟာတငယ်ချင်းဖြစ်သူနဲ့ပြောထားတယ်ဆိုတဲ့စာရိတ်ပေါက်ကြားလာပြီးတော့တခြားဖွဲ့တွေရဲ့ဖွဲ့ဝင်တွေအထူးသဖြင့် ဒါပြင်ကရီနာကအဆန်တီထောင်သူလီဆိုမန်နဲ့ပါထူးခြားတဲ့ဆက်ဆံရေးတွေရှိနေတယ်ဆိုပြီးပါသတင်းတွေထွက်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒီလိုအချိန်မြင့်မရှိတဲ့သတင်းတွေနဲ့တိုက်ခိုက်ခံရတာဟာကရီနာတယောက်တည်းမဟုတ်ပါဘူး။ကရီနာပြင်ဝင်တာဆိုရင်လည်းအလဲရန်နှုတ်ကပုံရင်းနဲ့အခုပုံရင်းတင်ရှင်းပြီးတော့အများကြီးဝေဖန်ခံခဲ့ရတာပါ။အလဲရန်နှုတ်ကဝင်တာဟာအနှဲငယ်ဝပြီးတော့မျက်နှ
ဖြစ်ပါတယ်။နောက်ထပ်ဖွဲ့ဝင်ဖြစ်တဲ့နင်းနေဟောင်းဆိုရင်လည်းတရုတ်လူမျိုးဖြစ်တာကြောင့်အတက်လို့တိုက်ခိုက်မှုတွေအများကြီးခံခဲ့ရပါတယ်။ဒီမှာဟာတခြားဝေဖန်မှုနဲ့အကြောင်းအရာတွေဘာမှမရှိရတာမှာတရုတ်လူမျိုးဖြစ်နေတဲ့အကြောင်းပြချက်နဲ့တည်းအတော်လေးအမုန်းခံခဲ့ရတာဖြစ်ပါတယ်။ အဲ့တော့ဖြစ်ဖို့ဝါလုံးနေဆိုပြီးတော့မကြာခဏဝေဖန်ခံရသလိုအမုန်းစကားတွေလည်းအများကြီးခံစားခဲ့ရပါတယ်။နောက်ထပ်ဖွဲ့ဝင်တယောက်ဖြစ်တဲ့ကျန်ဆဲအောင်ဆိုရင်လည်းအတော်လေးကိုအချိန်မြင့်မရှိတဲ့ကောလာဟလာတွေနဲ့ပဲတိုက်ခတ်ခံရတာဖြစ်ပါတယ်။ဒီမှာဟာလေတန်းကြောင့်သူ့ဘွားတော့ကအရက်ခိုးတောက်ခဲ့တယ်။အတမပြေသေးပဲအရက်တောက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့လူမုံများခဲ့တာဖြစ်ပါ
ဖွဲ့ဖြစ်သလိုလူမုံများသောအဖွဲ့ဖြစ်လည်းတက်မှတ်နိုင်ပါ रे ပွဲဥထွက်လာကြတဲ့ကမုံနေများကြီးလက်ခံထားရတဲ့ဖွဲ့ဟာအခုချိန်မှာတော့ဝေဖန်မှုတွေကြားကနေလှလှပပအောင်မြင်နေတဲ့ဖွဲ့ဖြစ်နေပါပြီရှင်